တစ်ပင်တစ်ပင်ကနေတစ်ကိုင်းကြောက်တွေအများကြီးရနိုင်ပေမဲ့တစ်ကိုင်းကြောက်တစ်ချောင်းတည်းကနေတစ်ပင်အများကြီးကိုလောင်ကျွမ်းသွားအောင်ပြုလုပ်နိုင်တယ်ကျွန်တော်တို့ရဲ့စိတ်ထဲမှာလည်း negative အတွေးအပြက်အတွေးတစ်ခုတွေးလိုက်ရုံနဲ့ကျွန်တော်တို့ရဲ့ positive thinking အားလုံးကိုမြင်မြို့လိုက်နိုင်ဘဝမှာကျွန်တော်တို့အခက်ခဲတွေစိန်ခေါ်မှုတွေအဆင်မပြေမှုတွေကြုံရတဲ့အခါမှာအဲ့ဒီဟာတစ်ခုတော့ focus လုပ်နေခြင်းကကျွန်တော်ဘဝမှာတခြားရရှိလာနိုင်တဲ့ opportunity တွေကျွန်တော်အဖြေထုတ်လို့ရတဲ့ကိစ္စတွေအားလုံးကိုလောင်ကျွမ်းဖြစ်စီပြနိုင်တယ်။အဲ့တော့အမြဲတမ်းတွေးပါကိုယ်စိတ်ဘယ်နေရာရောက်နေလဲ။အီးနေတဲ့နေရာမှာရှိနေလားပူတဲ့နေရာမှာရှိနေလား။ negative ဘက်ရောက်တယ်ဆိုချက်ချင်း positive ဘက်ကိုအပြုသဘောဆောင်တဲ့အတွေ့တွေ့ဖို့လိုအပ်ပါတယ်။ကြည့်မိတဲ့ video လေးတစ်ခုကိုကျွန်တော်ပြန်လည်မျှဝေခြင်းဖြစ်ပါတယ်။တွေးစရာတစ်ခုရရ yes လို့မှပြပါကျွန်တော်ခဏဥပါကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ long form content video အစီအစဉ်podcast တွေကိုကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့မြတ်တာရက်ခံပါတယ်ကျွန်တော်ဗီဒီယိုကြည့်နေမိတ်ဆွေတွေအားလုံးကျွန်တော် YouTube မှာစုံညီပါတယ်မကြခင် video အစီအစဉ်တင်ဆက်ပေးပါမယ်ကျေးဇူးတင်ပါတယ်